စီလီလုံငွေဓုအကျိုးလေ24နှစ်ပေါ့ကျွန်တော်တို့ဖြတ်သန်းခဲ့တာအလွန်ခဲ့တဲ့24နှစ်ကိုပြန်ကြည့်ရင်ကျွန်တော်တို့ပေါက်ပွဲတာနေနဲ့တက်ခေါက်တာနေနဲ့တို့ရေးတာနေနဲ့ပြည့်တင်ထပ်ခဲ့တာဒီကိစ္စတော့ပြန်လည်တက်မြတ်ရေးဆိုတဲ့ဒီကိုကျွန်တော်တို့ကြိုးညင့်နေတာဒါပေမဲ့တော်ရတောင်းနေမှာတော့ရန်ကုန်တွေဝင်နေတော့ပါလွန်ခဲ့တဲ့24နှစ်ကလမ်းတွေပေါ်မှာကျွန်တော်တို့နံပါတ်တုတ်တွေတနက်ပြောင်းနေတဲ့အချိန်ကြီးခံရတယ်အခုတော့ကျွန်တော်တို့ကိုကင်မရာမီးတစ်ဖြတ်ဖြတ်နဲ့တပ်ပုံရိုက်ခဲ့မှန်ဘူးနေတယ်ကျွန်တော်တို့ကိုအချိန်ကြီးခံရတယ်တစ်ဖက်ကိုကြည့်လိုက်ပြန်တော့ဆက်ချုပ်လူ့ကမလေးတွေဖြစ်တဲ့ကျွန်တော်တို့ရဲ့မြမငယ်တွေရဲ့ခေါင်းထက်မှာစည်ရဲမွဲတည်မှုနဲ့ပညာပဲ့ခြင်းဆိုတဲ့လက်နဲ့တည်းအခြေအနေခံရတယ်သူတို့တမင်းကြိုက်တယ်လို့ကြည့်လိုက်ရင်ဘဲဥတလုံးတော်မပြည့်တာကိုပြည့်ရပါတယ်ဘဲဥတစ်ချမ်းနဲ့ဆက်နေရတဲ့သူတို့ရဲ့အာဟာရအတွက်ကျွန်တော်တို့အားလုံးကြိုးပမ်းဆောင်ရွက်ခဲ့မှုတွေကဘလောက်ကြာခင်လဲဆိုတာပြန်ပြောကြအောင်လွတ်တော်တွေကိုကြည့်လိုက်တော့အရင်တုန်းကတော့တပါတီလွတ်တော်အခုတော့ပါတီဆိုလွတ်တော်ဒါပေမဲ့ဒီလွတ်တော်တွေကိုထပ်ကြည့်ကြရင်လည်းစီယူနီပေါင်းနေတာကြာကြာနာနာဝန်ခံနေတာကိုကျွန်တော်တို့မလင်နိုင်မှညာတော့ဝန်ခံကြနိုင်ငံသမရကတော့အားလုံးပါဝင်နိုင်တဲ့နိုင်ငံရေးဖြစ်စဉ်လို့ဂရိပေးနေတယ်အားလုံးပါဝင်ရအောင်နိုင်ငံရေးအကျင်းသားတွေဖြစ်တန်တိုင်းနောက်မှာကြံနေခဲ့တဲ့ကျွန်တော်တို့ရဲ့လူ့ဖို့ကံပဲ့တွေအတွက်ပေါ့ကျွန်တော်တို့မေးမထုတ်ရသေးဘူးသူတို့ပါဝင်မှုမရှိတော့ဘူးလားလက်နက်ကိုင်အဖွဲ့အစည်းတွေတော်ရင်အဖွဲ့အစည်းတွေတခါကတရားမဝင်အဖွဲ့အစည်းကိုဆက်ဆက်ခံရတဲ့အဖွဲ့တွေနဲ့ဆက်ဆံပြီးလို့သမင်းတနာကျင်းပြီးလို့အဲ့ဒီဒေသခံပြည်သူတွေအချင်းအောင်တွေကအခုတည်ရှိပါပြီ။ခုနအဖွဲ့အစည်းတွေကတရားဝင်ရုံးကားတွေဖွင့်ပြီးတော့ညဉ့်ညဉ့်ဆွေးနွေးပွဲရဲ့အောင်မြင်မှုရလာပြီးရပ်တည်နေတဲ့အချိန်မှာကျွန်တော်တို့ပြည်သူတွေအဲ့ဒီအဖွဲ့အစည်းတွေနဲ့ပတ်သက်ပြီးတဲ့ပြည်သူတွေနိုင်ငံရေးအကျဉ်းသားအဖြစ်မကြံရှိတဲ့တော့ကျွန်တော်တို့တောင်းလာနေရင်အရင်တော့ကလုံခဲ့တဲ့24လကနားနေပုံမှာထူနှင့်ပြီးတော့ကျွန်တော်တို့ပြေးခဲ့သွားခဲ့ကြတာ။မိုးရေထဲမှာကျွန်တော်တို့တောင်းလာနေတဲ့ညောင်းနေတဲ့ပြုတ်ကြတော့လိုက်ကောက်တာအခုတော့ကျွန်တော်တို့တောင်းလန်နေခမကျေတဲ့မှာခါလုံးပြေကော်စောခင်းတဲ့နိုင်ရနေမှာခက်ခန်ညာညာတူတူနေတာပါပြီဒီအပြောင်းလဲမှုအမှန်တကြီးကျေပါလေတမိုင်းတွေတခုပါဒါကိုရေးခဲ့တာဘယ်သူတွေပါလိမ့်လို့မလိမ့်ပါဘူးပြည်သူတွေကိုယ်တိုင်ပါပြည်သူတွေကိုယ်တိုင်ကလည်းတမိုင်းရဲ့အပြောင်းလဲကိုဖန်တီးနိုင်ပါလေအဲ့ဒီအပြောင်းလဲကြီးကလာနေရင်အဖွဲ့အစည်းတွေခေါင်းဆောင်တွေကိုဝေးထုတ်ပေးကြတာဖြစ်ပါလေဒါတော့ဒီပြောင်းလဲမှုကြီးမှာမတို့ကိုယ်တိုင်ပါဝင်ခဲ့ရဲဆိုတာကိုကျွန်တော်တို့ပြည်သူတွေပြန်ပြီးတော့တတိယလေးတင်နောက်ထပ်မတို့ဘာလို့နိုင်အောင်လဲဆိုတာပြည်သူတွေလည်းထပ်ပြီးတော့အတွေးထဲမှာနှစ်ထားနေကြပါလေပြည်တွင်းမှာပြည်ပမှာကျွန်တော်တို့အင်အားတွေရှိတယ်ပြည်ပမှာတော့တခင်မျိုးတွေတို့ပါတွေသွားပြီးတော့ကုန်ထားနေရတာရှိပါတယ်ဒါအရှိတရားပါအလုပ်ကြမ်းတွေလုပ်နေရတယ်နောက်တစ်မျိုးကကျွန်တော်တို့ရဲ့ profit တွေပေါ့နိုင်ငံတကာရောက်နေကြတဲ့ပညာမျိုးစုံတည်ယူထားကြတဲ့ကျွန်တော်တို့ရဲ့ပညာရပ်အပါတွေကျွန်တော်တို့တောင်းပေးပါတယ်ပြည်တွင်းကိုတို့လာခဲ့ရမလားလို့ပြောပါတယ်ကျွန်တော်တို့ပြည်တွင်းမှာလမ်းခင်းနေပါတယ်အဲ့ဒီခင်းတဲ့လမ်းကပန်းခင်းတဲ့လမ်းဖြစ်စီခြင်းတော့ခင်ဗျားတို့ကိုယ်တိုင်ပန်းပင်တွေစိုက်ပြီးမှဖြစ်ပါလိမ့်မယ်အရာဝတီမြကန်းဘေးမှာတန်တိုင်ဆိုရမယ်ကျွန်တော်တို့ရဲ့အောင်မဲ့ခံတခြင်းကိုကျွန်တော်တို့အားလုံးခင်ဗျားတို့အားလုံးကိုယ်တိုင်ဝမ်းဒီရေးဆက်ပြီးမှကျွန်တော်တို့ဆုံနိုင်မယ်ဆိုတာကိုညာတော့ကိုသိစေချင်ပါတယ်။ဟောဒီရှင်လေးလုံးဟာကျွန်တော်တို့အတွက်ဆက်ချီတဲ့ရမယ်ရှင်လေးလုံးစိတ်ဓာတ်ကိုပေါ်ညွှန်းနေပါတယ်။ရှင်လေးလုံးစိတ်ဓာတ်ဆိုတာဘာလဲလို့မေးပါ။နိုင်ငံတစ်ခုရဲ့ကြီးကျယ်တဲ့အပြောင်းအလဲမှန်များကိုပြည်သူတွေသာဖြင့်ထန်တီးနိုင်ရဆိုတဲ့အောင်စိတ်ပါ။ရှင်လေးလုံးစိတ်ကအောင်စိတ်ပါ။အဲ့ဒီအောင်စိတ်နဲ့ကျွန်တော်တို့ဆက်ပြီးတော့ကြီးကျယ်ကြအောင်အတူလိုက်ခဲ့ပါသိခေါ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။